မင်္ဂလာပါဗျဇူလိုင်လ6ရက်နေ့2024ခုနှစ်လူမြတ်ကျော်ညာခင်ပိုင်းတင်ဆက်မှုများမှကျူးစွာပါတယ်အဲ့တော့လက်ဖြောက်မတီးနဲ့လေကျွန်တော်ပြောကြသေးတယ်ကျွန်တော်ကလည်းအားရပါးရပြောရင်လက်ဖြောက်တီးတီးပြီးတယ်တချို့ကျွန်တော်ဗီဒီယိုထဲမှာကြည့်တဲ့တက်ကြီးရွယ်အိုတွေများရန်ဆိုင်သောအပြုတ်မှုလောက်တာမဟုတ်ပါဘူးခင်ဗျာဟိုပြောရင်းနဲ့အချို့မှန်တဲ့ဖြစ်သွားတော့ဒီလိုလေးလက်ဖြောက်တီးမိတာကိုနားလေပေးပါနောက်တစ်ခုကကျွန်တော်ရဲ့Alage Review Channel ကိုလည်းလာရောက်ကြည့်ရှုပေးဖို့လည်းဖိတ်ခေါ်လိုက်ရင်ဒီနေ့တော့မင်းအွန်လိုင်းတယောက်တရုတ်ပြည်ကိုပြေးပြီလားဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်မင်းကလည်းကွာအချက်အလက်လည်းမရှိဘဲနဲ့ခိုင်ခိုင်မာမာမရှိဘဲနဲ့ပြောတာလားလို့မေးစရာရှိပါတယ်ဆိုတော့ဟာတိကျတဲ့အချက်အလက်တစ်ခုလောက်ထုတ်ပြပါရစေဒီကနေ့နက်နက်9:45မှာနေပြီးတော့အေလာလေစိတ်ကနေပြီးတော့Focus 70လေရင်ဟာကုမင်းခြံဆွေလေစိတ်ကိုစိုက်ရောက်ပါတယ်ပြောချင်တာက Focus 70ဟာအာနာသိမ့်ပြီးတဲ့ကမင်းအောင်လိုက်တက်ရောက်တဲ့အသုံးပြုခဲ့တဲ့လေရင်ဖြစ်ပြီးတော့ဒီလေရင်ကမနေ့9:45မှာထွက်ခွာသွားတာကိုကြည်ချင်းအဖြစ်မင်းအောင်လိုက်တော့မဟုတ်မိသားစုဝင်တဦးမိသားစုဝင်များကိုပို့ဆောင်တာမျိုးဖြစ်နိုင်ပါတယ်တပင်းသတင်းရင်းမြစ်တွေမှာတော့မင်းအွန်လိုင်းထွက်ပြေးသွားပြီလားဆိုတော့ကောလာဟာလာတွေထွက်ပေါ်နေလျက်ရှိပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်အနေနဲ့တော့လုံးဝအတည်ပြုလို့မရသေးပါဘူးဒါပေမဲ့ Focus 70ကတော့မင်းအွန်လိုင်းတယောက်တည်းအသုံးပြုတဲ့လေရင်ကတော့ဒီကနေ့9:45မှာနေပြီးတော့အီလာလေစိတ်ကနေပြီးတော့တရုတ်နိုင်ငံကုမင်းမြို့ခြံဆွေလေစိတ်ကိုစိုက်ရပါတယ်တစ်ချက်နောက်တစ်ချက်ကဗိုလ်ချုပ်တပ်ပုံတယောက်ခလာရ29ကနောက်တန်းမှုကိုပါရိုက်လိုက်တယ်ဆိုတဲ့သတင်းထွက်ပေါ်လာပါတယ်။ဘာကြောင့်ပါရိုက်တာလဲလို့မေးစရာရှိတယ်။မူပင်အခြေဆိုင်ခလာရ29တယင်းတယင်းလုံးနောက်ချုံမှာတယင်းလုံးပြုတ်သွားပါတယ်။တယင်းလုံးမရှိကိုက်ပြီးမွေးငါပွဲရည်များများနဲ့ခလာရ29တတ်ထဲမှာမုတ်ဆိုးမတို့ရဲ့ငိုတန်းစူညံလေးရရှိတာကိုခလာရ29ကိုဗိုလ်ချုပ်တပ်ပုံသွားရောက်စစ်ဆေးတဲ့အချိန်မှာမုတ်ဆိုးမတွေငိုယိုပြီးတော့သူတို့ရဲ့ရဲဘော်တပ်သားတွေသူတို့ရဲ့လင်ယောက်ကြားတွေတေဆုံသွားပါပြီလို့ငိုယိုပြောလို့တပ်ထဲကတော့သတင်းမထုတ်ပြန်သေးဘူးမင်းတို့ကဘလို့သိလဲဆိုပြီးတော့ခလာရ29မဟုတ်ဘင်းအခြေလိုက်နောက်တန်းမှုကိုပယ်ပယ်ညာပယ်ပါရိုက်သွားခဲ့ပါတယ်အဲ့တော့ဒီနေရာကနေမူဝင်ပတိအဆရှိတဲ့တယင်းတွေကသူတွေကိုကျွန်တော်ပြောချင်တာကအဓိကထားပြီးပြောလိုက်မယ်မူဝင်ကခလာရ29တယင်းတယင်းလုံးကိုလင်ယောက်ကြားသိဆုံးတော့ငိုကြွေးခွင့်မရသတင်းဖြောက်တာစရင်ဖြောက်ပြီးတပ်ပြစ်ပင်စင်တဲ့အခြားသောဈေးစကားတွေမပေးချင်လို့ကလိန်ကြတဲ့ဖက်စစ်တဲ့အတွက်ဆက်တိုက်ပေးနေမယ်ဆိုရင်တော့ကိုတိုင်းနဲ့ကိုကံပဲအဲ့တော့အေအရီတိုင်းတကြောင်းမှရှိတဲ့တက်တွေအားလုံးကြောင်းလဲလို့ရပါကြောင်းလက်ချိန်တန်နေပါပြီခလာရ29မဦးဝင်တရင်ရဲ့အခြေအနေကိုကြည်ချင်းအဖြစ်ခမားတို့ရှေ့တန်းပို့အသေးခံမလားတိုင်းကြီးကိုလူလူနဲ့ပူပေါင်းပြီးကဲတင်မလားဆိုတာနှစ်ချက်ရွေးပါနောက်ထပ်အားရဝမ်းသာပျော်ရွှင်ကျင်းနေရမယ့်တရင်ခုရှိနေပါသေးတယ်။ချိန်လိုက်ပြီဗျ။ဘယ်နေအောင်ချိန်တာလဲ။လာရှိုးနတ်ပေါဖြူဟာစခန်းခလာရနှစ်ကိုတစ်ကိုတရင်ဌာနချုပ်ကိုတင်ပိုက်လိုက်ပါ။မတင်ပိုက်ခင်မှာအယောက်300လက်နဲ့ချခဲ့ပါတယ်နေ့လေနေ့လေပိုင်းမှာသိမ့်ပိုက်လိုက်ပြီဒီညနေနောက်ဆုံးသတင်းများအရ breaking news နောက်ဆုံးသတင်းများအရ323ယောက်ဖြူဟာမှုအပါဝင်323ယောက်ဖက်မှန်လက်နက်ချအညံ့ခံလိုက်ပြီယာမာခဆိုတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်ကိုရဖို့လက်တကမ်းပဲလိုတော့တယ်ဆိုတဲ့အကြောင်းသတင်းကောင်းပါပါစီစစ်မျက်နှာ၅ခုနဲ့လာရှုမျိုးပတ်ပတ်လေကိုပိတ်ဆို့တိုက်ခိုက်နေတဲ့ MND နဲ့ပူပေါင်းတပ်တွေရဲ့ထိုးစစ်အရှိန်ကိုတကြမင်းစင်တာတော့မရတော့ဘူးလို့ဒီနေရာကနေကြက်ကြက်မှတ်ပြီး
လာရှိုးကအရှိမြောက်တိုင်းစစ်ထာနာကျော်တွေကကောင်းနေလက်နဲ့ချအညာခံဖို့အခုတည်းကစပြင်ဆင်ပါမဟုတ်ရင်ခံပြစ်တဲ့ကောင်အရှိမထားဘူးနောက်တစ်ချက်မိုးမိတ်နဲ့နောင်ချုံမှာပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပြီးတော့ဒုံးတဲ့အရင်ချအောင်ချကိုလည်းဆက်လက်ဖိုးစစ်အစဉ်လေးရရှိပါတယ်အဲ့တော့မိုးမိတ်ကိစ္စကိုကျွန်တော်တို့ပြောရမယ်ဆိုရင်မိုးမိတ်ကကျွန်တော်တို့ရမှာပါတရားရကတော့ရမယ်လို့လူများကြော်တိတိကျကျပြောပါတယ်ဘာကြောင့်လဲမိုးမိတ်ကိုလှမ်းပြီးကိုကဲနေတာကမပခဖြစ်ပါတယ်မြောက်ပိုင်းတိုင်းစစ်ဌာနချုပ်ညစ်ကြီးနာကလက်ကုတ်ကဲတာပါစစ်ကူပို့ချင်တိုင်းပို့လို့မရတဲ့အခြေအနေတွေဖြစ်ပြီးလေညံလောက်တဲ့သာဘုံကျဲနေနိုင်ပြီးတော့ပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေပေမဲ့လည်းမိုးမိတ်နောင်ချိုကတော့မချခင်ပါPDF ပူပေါင်းတက်တွေနဲ့ MNDA TNLA တို့ရဲ့အလှန်တော်ကြီးတွင်ထူနိုင်လာလိမ့်မယ်လို့ကျွန်တော်တို့တိတိကျကျသုံးသပ်ပါတယ်စိတ်မရှိနဲ့လက်နဲ့ချဖို့သာပြင်တာမဟုတ်ရင်ခလာရ29လို့တရင်လုံးပြုတ်ပြီးမုတ်ဆိုးမတွေရဲ့ငိုကြွေးတယ်ဆိုတဲ့စကားရရလိမ့်မယ်နော်နောက်တစ်ခုကပြုံးနေကြောင်းလေးပြောလိုက်ရအောင်နောက်ချုံဝဝင်ဒီရောက်နေပြီဆိုတဲ့သတင်းတွေထွက်ပေါ်နေသလိုနောင်ချိုဝဝင်ကျွန်တော်တို့အမြဲပြောပြောနေတဲ့တတနာကခုံးလုတ်ပြီးထွက်ပြေးဖို့ကြံနေပါပြီသူတေသနာတယင်းဌာနချုပ်သူတေသနာဌာနချုပ်လို့ခေါ်တာနောက်တစ်ခုကနောက်ထပ်သတင်းတွေထွက်ပေါ်နေတာကပြည်ဦးတွေက DSA ဆိုတဲ့ဒေါ်စိအေးကျောင်းကိုလုံခြုံရေးအခြေအနေများကြောင့်မိခီလာကိုပြောင်းရွှေ့မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။ဒါဆိုရင်ကျင်းတဲ့ဟာပြင်ဦးတွင်ကိုဖတ်စစ်တက်ဟာလက်လွတ်လိုက်တော့မလားဆိုတဲ့စဉ်းစားချက်ရှိပါတယ်။အဲ့တော့ပြင်ဦးတွင်ကိုလက်လွတ်ပြီးမန္တလေးရဲ့အလဲပိုင်းတိုင်းမှာခံစစ်ပြင်ကိုပြင်ရမယ်အနေအထားဖြစ်လာပါပြီ။ဘာကြောင့်လဲ။နောက်ချိုဝတ်ဝင်ပြင်ဦးတွင်ဆိုတဲ့အနီးစခန်းတို့ပါလို့ပေါ့နော်။ပြင်ဦးတွင်ဆိုတာမဝေးလာတဲ့ခရီးလက်တကန်းกว่าမှာကြုံမှုနဲ့ရွာချရင်တော့ပြင်ဦးတွေတမျိုးလုံးပြပြည့်တယ်ကွာအဲ့တော့ခုနလာရှိုးမိုးမိတ်နောင်ချိုးမိုးကုတ်အနောက်ပိုင်းတွေကိုလည်းဘုံချဲမှုတွေလုပ်နေပြီးတော့လာရှိုးနဲ့ပြင်ဦးတွေကဒေတာကန်တွေကတော့မန္တလေးကိုအုံနေကျင်းနဲ့ထွက်ပြေးနေကြတယ်ဗီဒီယိုကလစ်တွေဒေတာကန်ထောင်နဲ့တောင်းနဲ့ချီတဲ့ပိတ်ဆို့မှုတွေဟောလမ်းပိတ်ဆို့မှုတွေဖြစ်နေတာတွေထွက်ပြေးတိတ်လျှောက်နေရတာတွေအလုံးသိပြီးသားဖြစ်မှာပါထွက်မပြေးတဲ့လူတွေဆိုလည်းဘုံကုတ်ကျင်းနေတဲ့social သမင်နာတက်မှာအလုံးမြင်ပြီးသားဖြစ်မှာဒါကြောင့်မိုးကုတ်မိုးမိတ်နောင်ချိုမရီယာစင်ကူးနေတကွပြင်ဦးတွင်ကပြည်သူလူထုများအထုခရုစိုက်ကြပါကျွန်တော်မနေ့ကလည်းပြောတယ်နော်စစ်စင်ရေးဧရိယာကြီးအဖြစ်ဤဒေသတစ်ခုလုံးကိုဆောင်ရွက်လိုက်ပြီးဖြစ်တဲ့အတွက်ဘေးလွရာကိုရှောင်ကြပါစစ်တပ်ရဲ့ကောလာဟာလာဝါဒဖြန့်မှုတွေကိုလုံးဝမယုံကြည်ကြပါနဲ့စစ်တပ်ဟာလုံးဝမနိုင်တော့ဘဲနဲ့မြို့ကိုဖျက်ဖို့ပဲကြံစည်နေတာဖြစ်ပါတယ်နောက်တစ်ချက်ကစစ်တပ်ကိုလုံးဝမယုံပါနဲ့ဖက်စစ်တပ်ကိုယုံရင်ငါးပါးမဟုတ်တန်ခါစင်ပါမောက်နိုင်တယ်အဲ့တော့ဒီလိုအခြေအနေတွေဖြစ်နေတဲ့အလဲပိုင်းတိုင်းရဲ့အရှိမြောက်တိုင်းစစ်ဌာနချုပ်လာရှုရဲ့ခွာချက်မိနေတဲ့ရှမ်းမန်းစစ်စီကိုကုကဲဖို့လက်ဖက်ချောက်စိုးဝင်းကိုလွတ်ပြန်ပြီလေဗျာလဘကြောင့်စိုးဝင်းကလည်းမသွားဘူးမောင်မောင်အေးကလည်းမသွားဘူးစစ်ဦးသီးချုပ်ကလည်းမသွားဘူးဆိုပြီးတက်တွင်းအချိန်ခဲတွေဖြစ်တယ်လို့လည်းကျွန်တော်တို့ကြားသိရပါတယ်စိတ်မပူပါဘူးလဘကြောင့်စိုးဝင်းလို့ရင်တော့အောင်တရားစစ်ကြောင်းလိုပဲခွေးကတက်ကနေတက်အောင်မဟုတ်ဘူးမော်လမြိုင်မာတဲ့ရတခါမော်လမြိုင်မာကဝေးဒုတိယဦးသီးချုပ်ကိုတိုင်ထိုင်ပြီးတော့စစ်စင်ရေးကိုနိုင်ငံတော်အစ်အောင်တရားစစ်စင်ရေးကြီးကိုစီမံခန့်ခွဲနေတာပါညာလေတလုံးမမိုးမိုးတလုံးနဲ့အောင်ပြာစစ်စီရကောင်းနေအခုဒီခွေးကရက်ကဘုမတက်နိုင်ဘူးနှစ်နာရီကြာတဲ့ခီးကိုတနာရီကျော်နှစ်နာရီလောက်ကြာတဲ့ခီးကိုနှစ်လတိမတက်နိုင်နဲ့ဖက်စစ်တက်ရဲ့တိုက်စွမ်းရည်ကိုခရောက်နေစောက်ကြီးထင်ကြီးစရာဘုမရှိဘူးကတော့ပါပြည့်အထင်ကြီးစရာဘုမရှိတော့ဘူးအေးကျုပ်တို့ဘက်ကလုံနေတာကကျွန်တော်တို့တော်နိုင်ရေးဘက်ကလုံနေတာကဟန်ချက်ကြီးစစ်စင်ရေးနဲ့စစ်ခရာမဟုတ်တဲ့အောင်လန်တော်ကိုအတူတူနဲ့စစ်မြင်းဟီတန်နဲ့တပ်ပေါင်းစုနဲ့တချိန်လုံးတပြိုင်နဲ့ nation wide operation ဆိုတဲ့ထိုးစစ်တစ်ခုလိုနေလို့သာဒီကောင်တွေဘလောက်ခံနေတာဖက်စစ်တပ်ရဲ့တိုက်စွမ်းရည်ကတော့လုံးဝအုတ်တုံဗလာနတ်တိခွေးချီအစင်ပဲမအောင်လေဆိုတော့တနတ်တွေရှိပါတယ်ဟော်ဝေဇာတွေရှိပါတယ်လက်နက်တွေအများအပြားတနတ်တွေအများအပြားရှိပါတယ်ဒ
ဒါပေမဲ့ပြည်သူတွေရဲ့မုန်းတီးမှုကြောင့်တိတ်ငင်နေရတဲ့စိတ်တွေလက်ရှိတတ်နေတဲ့စစ်ပွဲတွေမင်းအောင်လိုက်မိသားစုအကျိုးစီးပွားကြောင့်တိုက်နေရခြင်းမင်းအောင်လိုက်တကူရီအတ္တတမရာယူယူလို့တိုက်နေရတဲ့ပုပ်ကိုကြီးတိုက်ပွဲမင်းအောင်လိုက်ဟာသူ့မိသားစုရဲ့စစ်တပ်ကိုကျွန်းတပေါက်တပွဲခိုင်းပြီးတော့တိုက်နေတာကိုသိမြင်တဲ့ရာဂိုင်းလုံး80သောတရင်တပ်ဖွဲ့တွေကလက်နက်ချမှုအစင်သည့်ဖြစ်နေတယ်လို့ဗိုလ်ချုပ်ကြည်ခိုင်နဲ့ပတ်သက်တဲ့သတင်းကိုလည်းကျွန်တော်ပြောပြခြင်းပါသေးတယ်။မန္တလေးတိုင်းတိုင်းမှုစစ်တိုင်းမှုဗိုလ်ချုပ်ကြည်ခိုင်ကိုဗိုလ်ချုပ်ကြည်ခိုင်နဲ့အပေါင်းအပါတွေကိုဖမ်းဆီးလိုက်ပြီးမှဗိုလ်ချုပ်ကြည်ခိုင်တစ္ဆာကန်တပ်တွေအကုန်လုံးတပ်တွင်းပုံကံမှုလက်နက်ချအညတ်ခံမှုတွေလုပ်မယ်ဆိုတဲ့သတင်းတွေလိုင်းလိုင်းထွက်ပေါ်အပြီးမှမင်းအောင်လိုင်ဟာလေပိုင်းတိုင်းမှုနေရာမှာသူ့ရဲ့လူယုံဖြစ်တဲ့ဗိုလ်ချုပ်အောင်ခိုင်ဝင်းကိုအစားထိုးခန့်အပ်တဲ့အတွက်တပ်တွင်းပြဿနာတွေတော်တော်များများကြီးမားနေပါတယ်။အဲ့တော့အတွင်းအကြောင်းကြီးထင်လာပါပြီ။အကြောင်းကတဖြည်းဖြည်းကြီးလာပြီးဂွန်းကလေးကွဲမဲ့အချိန်လေးကိုကျွန်တော်တို့တော်လိုင်းအင်အားစုတွေကမင်းအောင်လိုင်းဖက်စစ်တဲ့အခက်ပြည်သူတော်လိုင်းအချက်ဆိုတဲ့မူနဲ့ညီကြပါစုကြပါဝေးကြပါတပေါင်းစုနဲ့စစ်ပြင်းစစ်ဆင်ကြပါလို့ထပ်ခါတလဲလဲတိုက်တွန်းပြစီဒီနေ့တော့ဘုဒ္ဓလင်မှာတိုက်ပွဲတွေဖြစ်ပွားသလိုစကိုင်းတိုင်းဂျေတာရှိငင်းချံခြေဆိုင် MBD Blood Tiger ဘိုမိုက်ခဲလေးရဲ့တိုက်လို့ခိုက်လို့စိတ်အမြင့်ဆုံးတဲ့လူငယ်အသက်23နှစ်ပဲရှိတဲ့တပ်မူးတယောက်ရဲ့တိုက်ဆွမ်းရည်တိုက်ဆွမ်းရည်တွေဆိုတာထပ်ပေါ်ဗျာသူပြောတဲ့စကားလေးတစ်ခွန်းကျွန်တော်ဒီနေ့အမှတ်တရထည့်ပြောဗျာကျွန်တော်တို့ရာဇီစစ်အုံတီဂိတ်ကိုဝင်တိုက်တာတယ်တနက်3လက်3ရောက်ဘယ်ဝင်ပြက်တာကျွန်တော်တနက်3လက်လိုချင်ဘူးတယ်တော့ကောက်တာမရလိုက်ဘူးဗျာတဲ့ကျွန်တော်တို့ပြန်ဆုတ်လာခဲ့ရတယ်တိုက်ချင်လို့တနက်လိုချင်လို့အသက်ဆုံးပြီးဝင်စီးတာဒါလေးကိုတာမန်ကြည့်ရင်ဘာမှမဟုတ်တယ်လို့နော်တနလေးတုံးလက်ရဖို့ငါတို့တော်လန်ကြီးလူငယ်တွေရဲ့အသက်တွေကိုအဲ့လိုခြာနေပြီးတိုက်ပွဲဝင်ရန်သူလက်နဲ့ကိုယ်လက်နဲ့ဆိုပြီးအတင်းဝင်ယူနေကြရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မနေ့ကပြောခဲ့တယ်လို့ဒီအချိန်မှာတော့မိမလည်းငါပါလည်းပြက်ပြက်တတပဲတကယ်တိုက်ရင်တကယ်ထောက်ပံ့တကယ်လူပါတကယ်မတိုက်တဲ့အီလေးဆွဲတဲ့ကောင်ကြီးအကုန်ဖျက်ချမြေပြင်ကိုတိုက်ရိုက်လူပါတဲ့တယ်ပြောပါတယ်နော်နောက်တစ်ခုကကျွန်တော်တို့ရှောင်းနဲ့မန္တလေးတွေကိုအင်တာနက်ဖြတ်တောက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်ရှောင်းကိုအခြေစိုက်ရှောင်းကိုစစ်ဌာနရဲ့တရင်တပ်ဖွဲ့မြို့ပြပျောက်ကြားတပ်ဖွဲ့တွေအစင်နဲ့ပြင်ဆင်နေပြီဆိုတဲ့သတင်းများထွက်ပေါ်ပြီးမန္တလေးလပခကိုမရရကနေစင်ကူးမရရလက်ပံကြီးအဆရှိတဲ့နေရာတွေကနေထိုးဝင်လာမဲ့အရေးအယံကိုမြင်လာတဲ့ဖက်စစ်တပ်မန္တလေးနဲ့ရန်ကုန်အဓိကထားပြီးအင်တာနက်တွေဖြတ်တောက်မယ်ဆိုတဲ့ခုနလပိုင်းလောက်မှာဖြတ်တောက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်မပေါ်ကြပါနဲ့အဲ့တော့အင်တာနက်တွေဖြတ်တောက်ခဲ့ရင်ဘယ်လိုလုပ်ကြမလဲဆိုတဲ့ကိစ္စရေနောက်တစ်ခုကအညာစကိုင်းတချို့ဒေသတော်တော်များများအောင်တော့ Starlink အင်တာနက်ကိုအသုံးပြုနေကြပြီဖြစ်တဲ့အခုတွေက Starlink နဲ့ပတ်သက်တာတွေကိုချိတ်ဆက်ထားပါမီးမြန်းထားပါရွှေဝက်တည်ဆောင်ထားမှုတွေလုပ်ပါဖက်စစ်တကအာနာဂျိုးစီးပွားနဲ့ပတ်သက်ရင်သူ့ရဲဘော်ရဲဘက်တော်မထားခဲ့ဘူးဆိုတာတမိုင်းမှာတက်ပြီးရှိပြီးသားပါပြည်သူလူထုတို့စီးပွားရေးတို့စာဝတ်နေရေးတို့ဘာမှကောင်းလဲထဲမှာမဟုတ်ပါဘူးစစ်အနိုင်တိုက်မယ်အာနာတီမြဲရေးနဲ့အဂျိုးစီးပွားတီမြဲရေးကိုသာဆောင်ရွက်မဲ့ဖက်စစ်တဟာဘသူ့ကူမှာမျက်နှာကြည့်မှာမဟုတ်တဲ့အတွက်လုံလာနိုင်စရာအချက်လက်တွေဖြစ်လာနိုင်စရာအချက်လက်တွေတက်ပြည်သူလူထုဟာတတိတမန်ဉာဏ်မြေကတုတ်ကဲ့သို့ပြင်ဆင်ဆောင်ရွက်ထားကြပါလို့ဒီနေရာကနေကျွန်တော်လေးလေးနက်နက်မှာကြားလို့ပါတယ်ဒီကနေ့လဲစံကြောင်းရက်ကွက်အုပ်ချုပ်ရေးမှုခင်ဝင်းတာစတင်ပြီးတော့တတိပေးပါတယ်မနေ့ကဟိုတနေ့ကလဲရက်ရူဘီဆက်ယုံတတိပေးပါပြီအဲ့တော့ရန်ကုန်ကိုထိုးဝင်လာမယ့်မြို့ပြတိုက်ပွဲကြီးလက်တပြက်ဖြစ်လာနိုင်တယ်လို့
လူမဲ့ကျော်မင်းကတရင်ကြိုပြီးနေတာကျွန်တော်လည်းမသိဘူးတုတ်တတ်ချက်ကိုပြောတာဘာကြောင့်လဲဆိုတော့ပကိုးယိုးမှတောက်ဝိုက်မှာရန်ကုန်ရဲ့အနီးဆုံးနေရာတွေမှာရန်ကုန်စစ်ဌာနထိုင်ထားပြီးတော့ရန်ကုန်ဟာအချိန်မရွေးမြို့ပြတိုက်ပွဲဖြစ်လာနိုင်တဲ့နေရာဖြစ်လို့ပါအဲ့တော့ရန်ကုန်ရဲ့အေရာဝတီဟာအဆုံးသတ်တိုက်ပွဲတွေမှာအနာသက်မြင့်တစ်ခုဖြစ်လာနိုင်စရာရှိပါတယ်အဲ့တော့ပို့ပြီးတော့အကျိတ်နဲ့တိုက်ရမယ်တိုက်ပွဲတွေဖြစ်တဲ့အတွက်မြို့ပြရွာပြပြည်သူလူထုကိုထိခိုက်နာကျင်စရာတွေလည်းရှိလာနိုင်တဲ့အတွက်ပြည်သူလူထုကတတိယနေ့ကိုမျက်ခြေမပြတ်ပဲနိုင်ငံရေးတော်လှန်ရေးစီရေးစီးပွားရေးလူမှုရေးဖက်စစ်တပ်အကြောင်းတော်လှန်ရေးတပ်တွေအကြောင်းဘက်ပေါင်းစုံကနေပြီးတော့တတိမပြတ်ကပ်ပြီးတော့လိလာတုံတက်ကြိုတင်ပြင်ဆင်ထားကြဖို့ကျွန်တော်အထူးတိုက်တွန်းလိုပါတယ်မျက်စိထဲမှာမျက်လုံးလေးမိတ်ပြီးမြင်အောင်ကြည့်ရင်အမှတ်နဲ့လမ်းမကြီးကနေပြီးတော့စံပြစေးတင်ငန်းကျုံးကနေထိုးဝင်လာမလား PDF တက်ဝုန်းနေဆိုမင်္ဂလာတော့အမှတ်သုံးလမ်းမကြီးဝင်လာမလားနေပြီးတော့အမြန်လမ်းဆိုတဲ့အောင်မင်္ဂလာအဝေးပြေးလမ်းကြီးကနေမြောက်ကလာကိုထိုးဝင်မလားကြည်လန်းကြိုးအတိုင်းပဲတတ်တော်ကြီးကခြီးလာမလားရန်ကုန်မန္တလေးကရောလူချင်းမင်းတို့ကမှာရေးထားပြီးခဲ့မန္တလေးကဘယ်လဲကြောင်းကြီးကဝင်လာမယ်စစ်ကြောင်းခြီးလာမယ်ဆိုရင်တင့်တော်မလဲဆိုတဲ့လူချင်းတို့ရဲ့တော်လိုင်းရေးအပေါ်မှာထားတဲ့စိတ်ပါဝေစားမှုကကျွန်တော်ကွန်မတ်တီအောက်မှာတွေ့နေရပါတယ်အဲ့တော့ပြောချင်တာကကျွန်တော်ဗီဒီယိုကိုလည်းကြည့်ပါကွန်မတ်တီကိုလည်းဖတ်ပါကျွန်တော်လည်းဖတ်ပါဘာကြောင့်လဲဆိုတော့ကော့မတ်တီထဲမှာတနိုင်ငံလုံးကစည်ရေးဆိုင်ရာသတင်းတွေမြေပြင်အချက်လက်တွေတင်းတကွာသူတို့ရဲ့ချုပ်မင်တုံးတက်ပုံတွေဟာကျွန်တော်တို့နိုင်ငံမှာအင်မတန်တန်ဖိုးရှိတဲ့လူတွေတန်ဖိုးကြီးတဲ့လူတွေအများကြီးရှိနေတယ်ပြည်သူလူထုထဲမှာတိတ်တိတ်လေးပဲနေပြီးအများကြီးရှိနေတယ်ဆိုတာကျွန်တော်ယုံကြည်တယ်နောက်တစ်ခုပြောချင်တာကကျွန်တော် channel ဟာတော်လိုင်းရဲဘော်တက်သားတသိန်းပြည်သွားပါပြီလူမျက်ကြော် channel ကိုကြည့်တဲ့လူမြတ်ကျော်ကြီးရဲပေါ်များလူမြတ်ကျော်နဲ့အတူတူကြီးရဲပေါ်များ channel 33 subscriber 33ပြည့်သွားပြီဖြစ်တဲ့အတွက်မကြခင်ပါလူကြီးမင်းတို့ရဲ့ကျွန်တော်ရဲ့ရဲပေါ်ရဲပတ်တီနဲ့အတူကျွန်တော် YouTube ကနေပေးမဲ့ silver button ရရင်အလုံးကိုလူမြတ်ကျော်နဲ့တူကြီးရဲပေါ်များရတဲ့ silver button ဆိုပြီးကျွန်တော်မှတ်တမ်းတင်တဲ့ကိစ္စဟိုအဖြစ်ဟိုဖြစ်စဉ်ဟိုကိစ္စတစ်ခုကျွန်တော်လုပ်မှာဖြစ်ပါတယ်နော်အစီအစဉ်တစ်ခုလုပ်မှာဖြစ်ပါတယ်ဆိုတော့အားလုံးကိုခြုံပြီးတော့သုံးသက်ချက်လောက်ရရင်လာရှိုးပြင်းတွင်မန္တလေးကတော့စစ်မြေပြင်ဆိုတဲ့ဧရိယာကြီးဖြစ်သွားပါပြီစစ်စီဧရိယာကြီးဖြစ်သွားပါပြီရန်ကုန်ကတော့မဆဖို့ပြောပြဖို့ခက်ခဲနေပြီမဲ့လက်တပြတ်မြို့ပြစစ်စင်ကြီးတွေဝင်လာနိုင်မလားဆိုတဲ့စိုးရိမ်ချက်ဟာရန်ကုန်တိုင်းစစ်ဌာနချုပ်ထဲမှာဖြစ်နေပါတယ်နော်နောက်ဆုံးတစ်ချက်ပြောရရင်ဂရာဖီလိုပဲညောင်းမြုံညောင်းကြမှာပြည်သူလူထုကဖတ်တဲ့ပားရိုက်ပြီးအစိတ်ခံမလားမင်းအောင်နိုင်ကိုပြောတာဖြစ်ပါတယ်ဒါမှမဟုတ်ထွက်ပြေးမလားအကူတွေကကြိုစဉ်းစားဖို့စက္ကစားစစ်ကောင်စီရဲ့ထိပ်ပိုင်းခေါင်းဆောင်များကိုမှာကြားလို့ပြီးမာလာတယောက်ထဲကတော့တရားခံမဟုတ်ဘူးနော်မာလာနဲ့အပေါင်းအပါဆိုတဲ့တိုင်းမှုတွေသူမိသားစုတွေစက္ကစအကောင့်စီဝင်နေလက်ရှိဝင်ကြီးဌာနမှာဝင်ကြီးဌာနတွေမှာတာဝန်ယူရတဲ့ကောင်ညှို့ညွန့်ချုပ်တယ်တယောက်မှပြည်သူလူထုကခွင့်လွှတ်မှာမဟုတ်ဘူးဆိုတဲ့အကြောင်းပြင်းပြင်းထန်ထန်သတိပေးရင်ဒီနေ့ညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါ